ဒီအကြောင်းအရာကိုသဗ္ဗညုမြတ်စွာဘုရားမေးမြန်း၍သိကြကုန်အံ့ဟု
ပန္တိမယံပင်စဒွါရဏိရကန္တာအတ္တနောအတ္တနောရကနဒွါရမေဝဒုရကံတိမညာမဘုံတော်နေဝံထွန်းတောက်ပါတော်မူသောမြတ်စွာဘုရားတပည့်တော်တို့သည်စကုသောတကနာဇိဝါကာယတိဟုသောဒွါရငါးပါးတို့ကိုတပါလင်တဒွါရစီ ສ້າງຊောက်ຈະກົງບີຊີດໍມີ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 ໂຕສ້າງເຖິງອັດໂຕດວາດະກູດາລິນສ້າງໄນແກ້ໂຕດວາດະຫຸຍມັດຖິນມີຈະບາກົງບີກໍນຸກໍອາມີຕຸດຸລະຄັນລະຄະຕິອົງນໍນິວົນທົນດောက်ປາດໍມູດໍມະສວາພະຍາຕະບີດໍໂຕງາບາດວນ အဘေပုဂ္ဂိုလ်သည်စောင်းလျှောက်နိုင်ကြသောဓာရကိုစောင်းလျှောက်ပြီးမိပါသည်ဖျားဟုလျောင်သားမေးမြန်သောအခါဝဲသဗ္ဗညုမြတ်စွာဘုရားသည်တပါးသောရဟန်းဤဓာရကိုစောင်းလျှောက်ခြင်းကခေရင်သောဓာရကိုစောင်းလျှောက်ခြင်းမြည်သည်ဟုတဖက်သမိကြတော်မမူဘဲ ဘေကဝေသဗ္ဗဏိပေတာနိဒုရခာနေဝယဟန်ဩမြဟုจิตတုသင်จิตတငါဟုတို့စောင့်ထိန်ကြသောသကုသောတာကနာဇေဝကာယတိဟုသောဓွာရငါးပါးလုံးပင်လင်းစောင့်ရှောက်နိုင်ခဲ့ထိန်သိမ်းနိုင်ခဲ့သောဓွာရတို့ဖြစ်ကြကုန်၏ဈိန္ဒယဟန်တို့ အပိစာခောပန္နာဒုံမေနာယိဒာနေဝပင်စသုဌာနေသူအတံဟုတာဘုဗ္ဗေပိအတံဟုတာအတံဟုတတယေဝပန္တိတနံဩဝါဒေအဝတိတဝါဇီဝိတကယံပါပုနေတာခြင်းသာယဟန်တို့စင်စစ်တော်ကသင်ခြင်းသာတို့သည်ယခုအခါမှာမဟုတ်ရေအခါကလေးစကုသောတာကနာဇင်ဝါကာယတိဟုသော ငါဌာနတို့၌တတိဖြင့်စောင့်ရှောက်ခြင်းအလင်းမရှိကြသောကြောင့်ပညာရှိတို့၏အဆုံးအမဩဝါဒ၌မလိုက်နာမကျင့်ကြံနိုင်ကြဘဲအသက်ကုန်ဆုံးခြင်းသို့ရောက်ခဲ့ကြရာဂုံကြီးဟုအယိတ်အမြတ်မြမိတ်ကြတော်မူလက်တည်တွင်ကရာဘန်းတိဘုံတော်နေဝံထွန်းတောက်ပါတော်မူသောမြတ်စွာဘုရား အဘေဘဝအဘေအခါ၌တပည့်တော်တို့ငါဟုဤဒွါရငါးပါး၌မဆောင်စည်းခြင်းတည်းဟုသောအကြောင်းကြောင့်အသက်ကုန်ခြင်းသို့ရောက်ခဲ့ရပါကုန်သည်ဖျားဟုမေးမြန်လျောက်ထားလက်သည်တွင်သာပင်ညူမြတ်စွာဘုရားသည်လည်းအတိတ်အကြောင်းကိုပြန်ပြောင်း၍ရှေးလွန်လေးပြီသောအခါဘာရဏသီပြည်၏ တရားတော်မင်းသားတို့ရှိကြသည့်အနှင့်အငယ်ဆုံးအထွေးဆုံးဖြစ်သောမင်းသားသည်မိမိစည်းကပ်ရာပစ္စေကဗုဒ္ဓရှင်သူများတို့၏ညွှန်ကြားချက်အရဘာရဏသီပြည်မှာခရီးယူသနာ120ကျော်သောတက္ကသိုလ်ပြည်အရသို့မင်းစည်းစိမ်ကိုရယူအံ့သောငါငါရောက်သော ကြည်ကျွန်းတို့နှင့်အတူတကွသွားခဲ့ရဝဲလံခရီအကြဘီလူမတို့သို့ဥတော်တော်ဥတို့ရောက်သောအခါထိုငါရောက်သောသူတို့မှယူပါယုံကိုအလေးကလေးပြုသောသူတယောက်ကထိုဘီလူမတို့၏ယူပါယုံဖြင့်ချားယောင်ရာကယံရိခဲ့ပြီထိုဘီလူမတို့၏အစာဖြစ်ခဲ့ပေသည် ကျွန်းသောလေးယောက်တို့အနက်လေးအတ္တာယုံကိုလိုက်စားသောကန္တာယုံရတာယုံဖွတ္တပါယုံကိုလိုက်စားသောလေးယောက်သောကြည်ကျွန်းတို့သည်လေးထိုဘီလူမတို့အစင်သဖြင့်အတ္တာယုံကန္တာယုံရတာယုံဖွတ္တပါယုံတို့ဖြင့်ဖြာယောင်အယကထိုဘီလူမတို့၏လက်တွန်း၌ပင်လင်အသက်ဆုံးရှုံးခဲ့လေပြီ ရှိဆောင်ဖြစ်သောမင်းသားသည်သာလင်ပစ္စေကဗုဒ္ဓရှင်သူမြတ်တို့ချီးမြှောက်တော်မူအပ်သောပရိတ်ရေပရိတ်သည်ပရိတ်ချီတို့ကို
sang yu gai yu. Bai yai bang lu gu sing miang bi lem. Thu ka yi gai gan da ra ma lu miao gai yu. Da ka du bi du yao do a kang. Thu min da nao ma. Yi min da gu ma sa ya do nga ma piang hu do a jian pian lai ba gai do. Da yao do bi lu ma yi. Yau ye sing din ne la ba jing gu min da pian. Tengkatu mingi tobi luma naitam edo senalong siwe. Nang duandu yusang bido aka. Enka dewi mahedi mibaya miyau laywe. Aka la nya aka we tobi luma nendakwa. Nyazwa do biludo. Nang duandu alung dogo. Ate song shong bido aka. Nanne mo tau yau la di duen. Thu min da gu ben tain du ji da du. Thabo du ni cha yu ta ka du ji min apshit du. Abe de gong long no akha wen. Thu min da di nga yau to ji chun du kwe lung ke chong. Ten ka du min ni da kwa nan dun du nan dun da along du. Song shong pya si ke chong gu la kong. Mimi kodai nga binya shiro ya so ma owa da nai diwe. Thobi lu ma do yi. Alo do malai pa mi da pshen. Jizwa do beyan ma lukhe di go lagao. Asen aung me miwe kudalu bade de di di ya dan la ya sa. A ni wundi ta da beya beru da ya sa. Na re kati nang wata ma gami ma de. Tato tipa wa maha dhabaye nami. Taina jidu bolu apangdu. Abhaita ikon langdo ka la ya za palin hai diwe. Iso abjido udang ujuyen. O barita paung lu apangdu. O barita lu apangdu ngadu diga. Lema juan jeno mujado pese ka bouda shentu miyadu yi. Upadeta ni nyo nai. Mien miang kaingan do wiriya pshen diwe. Masong mene aate kai jing hu do jiao jiao la gong. Jiao lampo e gong la do. Gantaya kai kai we. Dwe jong do bilu yi be ma. Ani nghe miya ma te la. Madong lo do jiao la gong. Rakhati ami ya do to bilu ma do yi alo do. Nga ga ma lai pa mi ke je. Nga yi lum yau chin di ga ji dwa do be yang ma. Lum yau chin be di hu. Ho do dai u dang ju yen o mu ke jang. Meng ja do mu ji len to zin ga la. Ayu nga ba di a di lai sa ja do. Meng ka yau ja nga ya du di ye ku a ka tin che ta du chi ke li ji. Thu zin ga ayu nga ba gu ma lai sa be. Pisi ka bouda shin du miya du ye song ha ma o wa da gu lai na da phe. Da ka du bhi min a phe du yao khe do. Bada na di min yi a nghe zong a thwe zong che do ta di ga ye ku a ka. Nga bhi ya phe le bhi hu da do gu pao nyong no mu bhi le. Vekha we vekhu na ma. Bhikkhave bhikkhuna nama tabhani dvarani tamari tabhani. Etani tamuda eva tabha bhukha tabha dukha pamukhandi. Cheta yahandu. Yahandu midi alongzong no saku dvara dota dvara asashido. Dvara alongdu gubelem. Taddi chen saunthei atin lagongi. Unwara along nugu. Tadi jen sang shao to bogo do di da lian along zong no wu sin ye ma chum yao nang gong yu. Min jia do mu bhi lian. De ta na da zi kan ni do mu do a pien. Se ku na tang wa ro ta du do de na tang wa ro. Gan ni na tang wa ro ta du zin wa ya tang wa ro sa shi di pien. Jin na ya nu. Saku dwara na yubha yunga sin tinla di shi do. Tho tinla minla do yubha yunga.
โลภะอิยสังอาภิญลีมะตัมเมโทสะอิยสังอาภิญลีวิมะเปมะโมหะอิยสังอาภิญลีมะตวยเวโตปุคคุติทุสะกุตวาระไนโลภะโทสะโมหะโตมะยอกอังตะติภิญสร้างชอกโตปุคคุมีอีโตสะกุตวาระภิญโลภะโทสะโมหะโต มะลายอกในอังตะติภิญสร้างชอกชินดีลีก้องญาณะเปยทุอนุโตตัตวาระกานะตวาระไสงวาตวาระกายปะทาตะดีหุโตกายตวาระกายวิญญาณติหุโตกายตวาระวสีวิญญาณติหุโตวสีตวาระมโนตวาระโตไนลีไสยาไสยาภิโตอายุนุ ไสยไสยอายุโนทินโตอกาทุสิยมุมะผิดเสเวโยนิโตมนัตติการะชีทวาปิฤอะโลภะอะโทสะอะโมหะอะสะชีโตตุสไรมุโกผิดเสโตปุคคุติลีโทนาทวาระสะติโกสร้างสีโตปุคคุเปมีเยนโตโทนาทวาระสะติภิอะกุโตทุสิยโตมะวนยะออง ตติภิญชีสังฤทธิ์สังสีจินทีลีก้องญาณะเปยสุอาปิโตสกุตวาระโตตตวาระกานะตวาระสิงหตวาระกายตวาระวสีตวาระมโนตวาระดิหุโตตังวาระตวาระชิปาอีติยาโตไนสังสีจินทีก้องละเปยอีชิปาโตไนสังสีโตยะหันติอะลงสงโตตันเตยาวุฑุกขะมะลุ่มหยอกไนเปอิหุ เดตนาโดนิโกงอสงตัตโตอคัมโทงาบาโตยะหันโตตุติโสดาปัตติโพไนติยะวากงติอีโตเลนตมะปะดาปาลีโตจัญญะเวนะเซงากุเมี่ยวผิดโตภิกขุวะไนเยวุสวาโตงาบาโตยะหันโตตุอิอะจังวุตุเนสันโตอีโตตังเดตนาโดเมี่ยวโกตาวุฑฑิปิอะยะเว งาบาโตยะหันโตตุโกอะจองปิฤเลยังโทอาภิโตอะทุบบะวุฑฑุจองเสกุนาตังวะโรตาตุตาตุโตตินะตังวะโรกานีนะตังวะโรตาตุตาตุสิงหายะตังวะโรอะสะชิติภิญโหงโนจองปะเนปิสงโนมุโตตะเปญญูมะสวาพะยาโหจาโรมุอัปปาติยะชินพะยา